โอเคပါနောက်တစ်ခါဝင်အသီးဖြော်စက်လေးဖြစ်ပါတယ်အာအသီးဖြော်စက်โอเคပါဒါ2 in 1 blender ပါညီမအသီးတွေမကောက်အိမ်မှာရှိရပဇွန်ကြောင်းမုံတွေညီမဲမုံတွေပြီးတော့မာရဲ့အရာတွေအကုန်လုံးကိုချိန်လို့ရပါတယ်ဩဟုတ်ပြီပါအဲ့မှာမျိုးသုံးလို့ရတယ်ဗျာနော်ဒီညီမလေးလက်ထဲမှာခြိုင်းထားရရောညီမတို့ဒီပဇွန်ကြောင်းမုံတို့မြည်ပြီးတော့မာရဲ့ဥစ္စာတွေချိန်လို့ရပါတယ်နောက်တစ်ခုကကြာလေးကကဲဟုတ်ပြီဗျာအဲ့တော့ကျွန်တော်တို့ဒါလေးကအရင်လဲကျွန်တော်အဆင်ပြေပါတယ်အိမ်မှာကျွန်တော်တကယ့်ကိုပဲတန်ရှင်းလက်ဆက်တဲ့အသီးကိုဖြော်တောက်လို့ရပါဘူးโอเคပါဒါကကျတော့အသီးဖြော်တာပါအသီးဖြော်တာဆိုရင်ညီမတို့အိမ်မှာရှိနေရဲ့လွယ်တကူပဲလက်ဆက်ဆက်အသီးကိုဖြော်တောက်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုင်ကိုသွားစီရမလို့ပြီးတော့ဖြော်နေတဲ့အချိန်ကိုလည်းစောင့်စီရမလို့ကိုယ့်အိမ်မှာစိတ်တိုင်းကြိုက်ဖြော်တောက်လို့ရပါတယ်နောက်ဆိုင်မှာဖြော်မယ်ဆိုရင်တော့မှအသီးကလက်ဆက်လာပြီးတော့ရှည်ရတဲ့လားစွင့်ရပါတယ်ဟုတ်ကဲ့ပါသူတို့ကရှည်ပါပဲဟုတ်ကဲ့ဘယ်လိုတော့ညီမတို့အသီးတစ်လုံးကဘယ်လောက်မှမရှိဘူးဟုတ်ကဲ့ဘုရားဘုရားတစ်ခါမှတော့ပေးရတယ်ဟုတ်ပါတယ်အဲ့ဆိုရင်ကိုယ့်ရဲ့ငွေကုန်ကြေးကျလက်တက်တောင်းအိမ်မှာလက်ဆက်ဆက်မိသားစုလိုက်တောက်လို့ရမှာဖြစ်ပါတယ်ကဲဟုတ်ပြီဟုတ်ဒါကြောင့်ညီမတို့ဒီမှဆိုရင်မဓာတ်တာလေးလက်ပါပါတယ်အဲဓာတ်တာလေးအသီးမှာဆိုရင်ဓာတ်တာလေးလက်ပေါ့နော်ဒီဓာတ်တာလေးလက်ဆိုရင်ညီမတို့ stainless steel ဖြစ်တဲ့အတွက်ကြောင့်မို့လို့တန်ချက်လက်မတက်ပါဘူးဟုတ်ကဲ့ရှင်းရပြီကြာရှည်ခံတဲ့ဒီ stainless steel ပြုလုပ်ပါဟုတ်တယ်ဗျာအဲ့တော့ဘလောက်မှာလဲအသီးတွေပဲဖြစ်ရင်ဓာတ်တာလေးလက်ပါဝင်တဲ့အတွက်ကြောင့်အလွယ်တကူကျွန်တော်တို့ကြိတ်နိုင်ပါတယ်ဟုတ်ကဲ့ပါညီမလက်ထဲမှာခြိုင်ထားကြတယ်ညီမတို့ပစွန်ကြမှုလို့မြေပဲမှုလို့မြူသီးမှုလို့ကြိတ်တဲ့ဟာလေးပါဟုတ်ကဲ့ပါတော့ဓာတ်တာနှစ်လက်ပါဝင်ပါတယ်လက်ဓာတ်တာ၃သွားချင်းရှိပါဘူးတော့ဘလောက်အတုံးပြတဲ့အခါမှာစေးတဲ့အခါမှာဆိုရင်လည်းတန်ချစ်တက်ချင်မရှိသေးပါဘူးဟုတ်ပြီဗျာเนาะဒါတော့ပန်းသေးလေးကြိတ်ပြမယ်အော်ပန်းသေးကြိတ်ပြမယ်အော်ဟုတ်ပြီဗျာโอเคโอเคဝင်ဗီဒီယိုဖိုင်လေးညပြချင်ပါတယ်ဟုတ်ပြီဗျာအဲ့တော့တွင်းဝင်ပလန်တာလေးနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးပါဗျာကြည့်သေးပါအောင်ဗျာโอเคဟုတ်ပြီဗျာအဲ့တော့ဘာလို့မဆိုကျွန်တော်အလွယ်တကူချိန်ပြုတ်လို့ရပါတယ်အဲ့တော့တော်ဒီပဲဖြစ်ဖြစ်အမှုန်နေပဲဖြစ်ဖြစ်အစားရည်ဆိုရင်ကျွန်တော်တို့နှစ်မျိုးလုံးအသုံးပြုလို့ရတဲ့ကိုယ်ရဲ့ brander လေးပဲဖြစ်ပါတယ်ဗျအဲ့တော့ဒီဆက်လေးကိုဆိုလို့ရှိရင်ကျွန်တော်တို့အချိန်ခဏလေးပေးလိုက်ရေဆိုရုံနဲ့ပဲအကူပေါ့နော်ဒါချိန်ချင်တဲ့အရာဝတ္ထုပဲဖြစ်ဖြစ်အဒီပဲဖြစ်ဖြစ်အလွယ်တကူနဲ့ရရှိပါပါโอเคဟုတ်ပြီဗျာအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ပြထားတာဆိုလို့ရှိရင်အခုရာသီဆိုတော့ strawberry ဒီနော်ဒါ pear ဒီသာတဲ့ကျွန်တော်ကိုယ့်ရဲ့အိမ်မှာပဲတန်ရှင်းလက်ဆက်တဲ့အစီအကိုလွယ်လွယ်ကူကူနဲ့အရင်မြန်သွားလိုက်ကြပါဦးသိလို့ရပါတယ်ပြီးတော့မုတ်ဖြစ်တီပဲကျွန်တော်တို့လုပ်ဖို့မလားကြားပါလိမ့်မယ်ရပါတယ်ဒါကလည်းတကယ်ကောင်းပါမှာလေဘယ်လောက်များတဲ့ဟာရောတိတိပါနော်ဒါတော့တုံးသွားချင်းတန်ကြီးတက်ဆက်လို့မရှိသေးပါဘူးဟုတ်ကဲ့ပါတော့လက်ဆက်တဲ့အစီအကိုအိမ်မှာတော့ရမှာဖြစ်ပါတယ်ပုံမှန်ပြထားလို့ပဲနော်စတော်ဘယ်ရဲ့နှုတ်နဲ့နှုတ်စတော်ဘယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအေးကျွန်တော်ကနော်ဦးရှိနေပန်းသေးနဲ့ထည့်ထားပါတယ်ဟုတ်ကဲ့ပါဟာဟုတ်ပြီအမေမောင်စကြိတ်ကြပါမယ်ကိုယ်အချိန်လေးမှတ်ထားပြီမယ်နော်ဟုတ်ကဲ့ပါအမေနံပါတ်1နဲ့ပဲကြိတ်မှာနံပါတ်1ပဲတော့စကနေ။ဒီဝိုင်း။ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနှစ်မိနစ်လောက်6မိနစ်6စက္ကန့်လောက်ကြာမယ်။6စက္ကန့်လောက်ကြာပါတယ်။6စက္ကန့်လောက်ကြာမယ်ဗျာ။နော်အဲ့တော့ခဏလေးပါပဲဗျာ။နော်ကိုယ့်ရဲ့အိမ်မှာအချိန်ခဏလေးပေးလိုက်တာနဲ့ဒီလိုမျိုးလက်ဆက်တန်ရှင်းတဲ့အသီးတစ်ခွက်ကိုကျွန်တော်ဖြော်တော့။ဟုတ်ကဲ့ပါ။မောင်ကြီးမောင်ကြီးမယ်ဆိုရင်လုံးဝအဖက်ကြီးတစ်ခုမှမကြံခဲ့ဘူး။ဟုတ်တယ်ဗျာ။နော်လုံးဝညက်ပြီးတော့ကြည်မွန်ပြီးတော့နော်ဒါတကယ်ကိုပဲ။ရလာလိုက်ပါလေ။တော့ဒီအရဆိုရင်ပေါ့နော်ပန်းသေးဆိုတာနည်းနည်းမှသေးရဲ့ကိုင်း။ဟာထောက်ဘက်သီးတို့မှာ။ဟမ်ဒါဘလူးသီးပဲလေ။ဆိုရင်တော့တစ်ဆက်ကတော့မကြမှာဟုတ်ပါဘူး။ဟုတ်ပါဘူးနော်ဖြော်လို့ရပါတယ်။ဟုတ်ပါလား။ဒါလေးကပဇွန်ကြောက်ဒီပါကြီးချိတ်လို့ရပါတယ်။ဒါကြောင့်ကဲအဲ့တော့တူရင်ဝင်ပလန်တာလေးပါဗျ။တကယ်ကိုအသုံးဝင်သွားတဲ့ပလန်တာလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဇင်းလုံးလေးကလည်းတကယ်1000ကျော်လေးပဲရှိပါတယ်။ဇင်းလုံးလေးကတော့တူရင်ဝင်ပလန်တာလေးရဲ့ဇင်းလုံးကတော့18000ကျပ်တဲ့ဖြစ်ပါတယ်။ဟုတ်ကဲ့18000လေးပါဗျ။အဲ့တော့ဒီကောင်လေးတော့အရင်အတွက်ဒီပါကန့်သက်ထားပါကန့်သက်ထားပါတယ်။ပထမဆုံးဝယ်သူ15ယောက်က18000နဲ့ရရှိမှဖြစ်ပြီးတော့15ယောက်ကျော်မယ်ဆိုတော့ညီမဝင်စေး2300နဲ့ရောင်းချမှဖြစ်ပါတယ်။ကဲဟုတ်ပြီဗျ။အဲ့တော့အများဆုံးအားပေးပြအောင်ဗျ။ငွေကျပ်18000လေးပါ။